မလ15နေ့ကနယူးဇီလန်နိုင်ငံမှာရှိတဲ့ဗလီနှစ်ခုမှာတောက်ကြနေဝိပုစုတောင်းချိန်အတွင်းအနည်းဆုံးတနက်သမားတဦးကဝင်ရောက်ပစ်ခတ်ခဲ့တာကြောင့်49ဦးထပ်မံနေသေဆုံးပြီး20ကျော်ပြင်းပြင်းထန်ထန်ထဏ်ရခဲ့တယ်လို့သိရပါဗျ။အဲဒီဖြစ်စဉ်တွေဟာနယူးဇီလန်နိုင်ငံမှာလူအများပြားသေဆုံးစေခဲ့တဲ့အဆိုးအဝါးဆုံးပစ်ခတ်မှုတွေဖြစ်ပြီးဝန်ကြီးချုပ်ဂျာစင်တာအာဒန်ကတော့ဒါဟာအကြမ်းဖက်တိုက်ခိုက်မှုဖြစ်ကြောင်းထင်ရှားနေပြီလို့ပြောဆိုထားပါဗျ။ခရစ်ချတ်မြို့ကဗလီတစ်ခုမှလှုပ်ဆောင်ခဲ့တဲ့တိုက်ခိုက်မှုကတော့တနသမားတဦးက Facebook ကနေ live လွှင့်ခဲ့သလိုရွှေပြောင်းအခြေချသူတွေကိုပြစ်တင်ရှုံချထားတဲ့အခြေညာစာရင်းတစ်ခုကိုလည်းထုတ်ပြန်ခဲ့တယ်လို့သိရပါဗျ။နယူးဇီလန်ဝန်ကြီးချုပ်အာဒန်ကနိုင်ငံတွင်းမှာအမြင့်ဆုံးလုံခြုံရေးဆိုင်ရာချိန်ချမှုအဆင့်သတ်မှတ်ထားပြီးမြို့သားသုံးနဲ့မြို့သမီးတူအပါအဝင်လူလေးဦးကိုထိန်းသိမ်းထားတယ်လို့ပြောပါဗျ။သူတို့ဟာအစိုးရသဘောထားရှိသူတွေဖြစ်ပြီးရဲတပ်ဖွဲ့ရဲ့စောင့်ကြည့်ခံစည်းမှာတော့ပါဝင်ခြင်းမရှိဘူးလို့သူမကဆက်လက်ပြောပါဗျ။ပြစ်ခတ်မှုဖြစ်ပွားချိန်ကဘင်္ဂလားဒေ့ရှ်ခရစ်ကတ်အသင်းသားဟာလည်းဝိပုစုတောင်းဖို့အတွက်အဲဒီဘီလီကိုရောက်နေတာဖြစ်ပေမဲ့လည်းအတင်းသားအားလုံးဘေးရန်နေမရှိခဲ့ဘူးလို့နီးပြဖြစ်သူကရိုက်တာသတင်းဌာနကိုပြောပါရယ်နယူးဇီလန်ရဲမင်းကြီးမိုက်ပူရှ်ကတော့ဘလီနှစ်ခုမှဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုတွေအတွင်း49ဦးသေဆုံးခဲ့ကြောင်းနဲ့20ကျော်အရွယ်အမျိုးသားတူကိုလူသတ်မှုနဲ့ဆွဲချက်တင်ထားတယ်လို့ဆိုပါရယ်တနသမားကိုယ်တိုင်တင်ထားတယ်လို့ယူဆရတဲ့ဗီဒီယိုတစ်ခုဟာလည်းလူမှုမီဒီယာတွေမှာပြန့်နှံ့နေပြီးအဲဒီဗီဒီယိုဟာတိုက်ခိုက်မှုကျူးလွန်ပုံကိုအွန်လိုင်းကနေ live လွှင့်ထားတာဖြစ်တယ်လို့သိရပါရယ်အဲဒီဗီဒီယိုထဲမှာတနသမားဟာဗလီတစ်ခုစီကိုကားနဲ့သွားခဲ့ပြီးအဲဒီနောက်ဗလီထဲဝင်ကအထဲမှာရှိနေသူတွေကိုကြုံတလို့ပြစ်ခတ်နေပုံကိုမြင်တွေ့ရမှာဖြစ်တယ်လို့သိရပါရယ်ဒါအပြင်ဗလီထဲမှာတေဆုံးတရားရနေပုံပေါ်တဲ့ဝိပုစုတောင်းသူတွေဟာကျမ်းပြင်ပေါ်မှာပုံရက်သားထဲကျနေပုံကိုလည်းမြင်တွေ့နိုင်ပြီးအဲဒီဗီဒီယိုကိုတော့အတိပြုနိုင်ခြင်းမရှိသေးဘူးလို့သိရပါရယ်NUR ဗလီထဲမှာရှိနေတဲ့အမျိုးသားတူကတော့တနသမားဟာအသားဖြူဖြူသပင်းရွှေရောင်နဲ့ဖြစ်ပြီးအုတ်ထုတ်ဝစ်စင်ထားကကြီကအင်ကြီးဝစ်စင်ထားကြောင့်လည်းဗလီထဲမှာဝိပုနေချိန်မှာပဲသူရုတ်တရက်ဝင်ရောက်လာခဲ့တာဖြစ်တယ်လို့သတင်းမီဒီယာတွေကိုဖြေကြားခဲ့ပါတယ်။အမုန်းစကားပြောဆိုမှုတွေလို့အကြောင်းအရာအများပြားကြောင့်လူသိများတဲ့ H Channel တို့အမည်ရတဲ့ site တစ်ခုမှာတော့ကျူးကျော်သူတွေကိုတိုက်ခိုက်မှုလှုပ်ဆောင်မှာဖြစ်တယ်လို့ရေးသားထားတဲ့အမည်မသိ post တစ်ခုတင်ထားပြီးမလ15နေ့ပြစ်ခတ်မှုကို Facebook ကနေ live လွှင့်တဲ့ video link တွေနဲ့ကြေညာစာရင်းတစ်ခုကိုလည်းပေါ်ပြထားရလို့သိရပါဗျ။